မချမ်းမြေ့ခံရဒီဖို့မဂဇင်းကရွေးချယ်တဲ့ဒီအာရှတဲ့အသက်30နှစ်ရောက်ထူးချွန်စီးပွားရေးလုပ်ငန်းရှင်စီးရင်မှာပါဝင်တယ်လို့သိရပါတယ်ခင်ဗျဘလို့အကြောင်းကြောင့်ရွေးချယ်ခံခဲ့ရတာလဲခင်ဗျအာရှတော့ကမနှစ်ကမှဆက်လုပ်တာပေါ့နော်အဲ့လိုလုပ်လို့ရှင်တော့နိုင်ငံလိုက်မှာအဲ့လိုမျိုးတော့နှစ်မျိုးရွေးရလို့ကျွန်မထင်တယ်ပုံမှန်အရန်အောင်မြင်နေတဲ့သူတွေပေါ့နော်နောက်တစ်ခါကျတော့အောင်မြင်မှုအလားအလာရှိတဲ့သူပေါ့အဲ့တော့စီးရင်နဲ့မှာဆိုရင်မနှစ်ကဆိုလို့ရှင် G Dragon ပါတယ်အဲ့လိုမျိုးအဲ့လောက်ထိဒီနှစ်ဆိုလို့ရှင်လဲဟိုစင်ကာပူရဲ့ရေကူးလက်ရွေးစင်တို့နောက်ဆိုတော့ Lord တို့အဲ့လိုမျိုးတွေပါတယ်နောက်အလားအလာရှိနိုင်တဲ့သူတွေပေါ့ကျွန်မတို့အဲ့လိုမျိုးမြန်မာပြည်ကအလားအလာရှိနိုင်တဲ့သူမျိုးစီးရင်နဲ့မှာပါတာလို့ထင်တယ်ဒီစီးပွားရေးလုပ်ငန်းနဲ့ဆိုင်တဲ့အမျိုးအစားမှာသူကတယောက်ချင်းအောင်မြင်မှုကြည့်ရထက်ဒီလူလှုပ်ထားတဲ့လုပ်ငန်းရဲ့ရလက်ကိုကြည့်ရဆိုတော့ကျွန်မတယောက်ထဲထဲဒီကျွန်တော်တို့ဆက်စားတော်ကဝန်ထမ်းက3ယောက်ပဲရှိတယ်အခုစုစုပေါင်း14ယောက်ပေါ့နော်အဲ့ဒီတော့ရှောက်မှာဒီကုမ္ပဏီနဲ့တူတူတွဲပြီးတော့လုပ်ခဲ့တဲ့လူတွေအားလုံးရဲ့ရလက်ကိုအတိအမှတ်ပြုခံရတာမျိုးဆိုတော့အဲ့ဒီအတွက်တော့ဝမ်းသာတော့တယ်ဒီစုကစုဦးတည်ထွန်တဲ့လူတွေကိုဂုံပြုတ်ပြီးတော့ပေးတဲ့စုဆိုတော့လေနောက်လူငယ်မျိုးဆက်သစ်တွေကိုဗာများအကြံပြုချင်တာများရှိတယ်ခင်ဗျာမြန်မာပြည်ကမနှစ်က၈ယောက်ပါတာလေစီးပွားရေးနဲ့ဆိုင်တဲ့လုပ်ငန်းတွေမှာပါတာများတယ်ပေါ့နော်ဒီနှစ်၂ယောက်ကလည်းစီးပွားရေးဆိုင်တဲ့ဆိုင်နေဆိုတော့ကျွန်မတယောက်တည်းအမြင်ကကျတော့သူခုနပြောသလိုသူကနယ်ပယ်၁၀ခုကတောင်ရွေးတယ်ဆိုတော့တခြားစီးပွားရေးကြီးပဲမဟုတ်ပဲねတခြားနယ်ပယ်တွေမှာလည်းမြန်မာပြည်ကအရွေးခံရတာမျိုးမြင်ချင်တယ်ဥပမာဆိုလို့ရှိရင်အာကစားတို့ဂီတာတို့ခုနပြောတဲ့လူမှုရေးနဲ့ဆိုင်တဲ့လုပ်ငန်းပညာရေးအဲ့လိုမျိုးဟိုစီးပွားရေးကြီးပဲမဟုတ်ပဲねပေါ့နော်မတူတဲ့နယ်ပယ်တွေမှာမြန်မာလူငယ်အထုံးပေါက်တာမျိုးပုံမြင်ချင်တယ်ရှင်ဒီလိုလုပ်ငန်းမျိုးလို့ပို့ကျွန်တော်မြန်မာပြည်မှာကျွန်တော်လုပ်တယ်လို့သိရတယ်လေဘလိုများအိုင်ဒီယာရပြီးလုပ်ခဲ့တာလဲဘယ်ရှင်လောက်ကစလုပ်တာလဲခင်ဗျာအိုင်ဒီယာစရတာ2012အကုန်ပေါ့နော်2012ဒီဇင်ဘာကျွန်မအဲ့ဒီတုန်းကဒီမှာမရှိဘူးစင်ကာပူမှာအလုပ်လုပ်နေတာပေါ့နော်အလုပ်စားအဲ့ဒီသူများအလုပ်အချင်းပြေးအလုပ်လုပ်နေပြီးတော့တခုစဉ်းစားမိတာအဲ့ခေတုန်းကမြန်မာပြည်မှာကလူငယ်တွေအလုပ်လုပ်ကြတယ်နေပညာနဲ့ပတ်သက်ပြီးအလုပ်လုပ်ကြတယ်ဆို software house တွေအဲ့လိုမျိုး website ရေးတယ် software ရေးတယ်အဲ့လိုမျိုးလောက်ပဲရှိရပေါ့နော်ဒီလိုမျိုးတခြား online နဲ့ပတ်သက်တဲ့ဝန်ဆောင်မှုမျိုးပေးတာမရှိဘူးဒါပေမဲ့ကျွန်မဟိုမှာနေတော့ဟိုအဲ့ဒီမှာကျတော့အဲ့လိုမျိုးကုမ္ပဏီတွေအများကြီးရှိရပေါ့နော်အဲ့ခက်ကလေးအဲ့ဒါကြောင့်စဉ်းစားသူတို့ဒီမှာကျတော့ဒီဝန်ဆောင်မှုတကူတကအမှတ်တံဆိပ်တွေကုမ္ပဏီတွေကပတ်စံပေးပြီးတော့တုံးကြတယ်ပေါ့မြန်မာပြည်မှာဘာလို့မရှိသေးရလဲဆိုပြီးတော့စဉ်းစားမိတော့အဲ့ဒါနဲ့ကိုယ့်ဟာကိုယ်အဲ့လိုလိုက်လေ့လာပြီးတော့မှန်တကယ်စတာတော့တကယ်ပြောရင်2013နှစ်စပိုင်းကလေးကစတယ်ဒါပေမဲ့အဲ့ဒီတုန်းကဒီဟာလည်းခက်မစားသေးဘူး Facebook တုံးတဲ့သူကလည်းအများကြီးမရှိသေးဘူးပြောရရင်မြန်မာပြည်ကိုရွေးပြီးတော့ညာထဲလို့မရသေးဘူးပေါ့နော်အဲ့ဒီခါကျတော့အလောက်တော့မတွင်ကြဘူးပေါ့ပြီးတော့ကျွန်မတကယ်အလုပ်ထွက်လိုက်တာက2015နှစ်စမှာအလုပ်ထွက်တယ်ဆိုတော့2015-2016မှာမှထဲထဲဝင်ဝင်လုပ်ဖြစ်တာပေါ့နေပညာအသုံးပြုပြီးတော့ဈေးကွက်ချက်ထွင်ရေးနည်းလမ်းတွေကိုတင်ကြားပေးနေလို့သိရတယ်လေဘယ်လိုပုံစံမျိုးတင်ကြားရလဲခင်ဗျာဘယ်သူတွေများအဓိကထားတင်ကြားပေးလဲတင်တာနှစ်မျိုးရှိရပေါ့နော်အခုကအဲ့ဖန်ဒီယာဆိုရဲဒီရန်ကုန်ကဒီစီးပွားရေးလုပ်ငန်းတွေလုပ်ငန်းအသစ်တွေလူငယ်တွေအရက်ဖက်လူအဖွဲ့အစည်းတွေအဲ့ဒီဟာကိုထောက်ပံ့နေတဲ့အဖွဲ့အစည်းတစ်ခုရှိရအဲ့ဒီမှာကျတော့ဒီအရက်ဖက်လူအဖွဲ့အစည်းတွေကိုငြိမ်းချမ်းရေးတို့နောက်အဲ့လိုမျိုးဟိုဘာသာတရားနဲ့ပတ်သက်ပြီးတော့အကြမ်းဖက်မှုမဖြစ်အောင်တော့အဲ့လိုမျိုးလှုပ်ရှားမှုတွေလုပ်နေတဲ့အဖွဲ့တွေကိုဒီလူမှုကွန်ရက်ကိုဘယ်လိုအသုံးချရမလဲဆိုတာအသင်ပေးတယ်အဲ့အဲ့ဒီဟာတပိုင်းပေါ့နော်နောက်တစ်ခုကကျတော့ပုဂ္ဂလိကတင်တဲ့အနေနဲ့ကျတော့ဒီ digital marketing လောကတွေဝင်ကျင်နေဒီဟာကလုပ်ငန်းအသစ်လည်းဖြစ်တယ်လူငယ်တွေမှာဟိုလိုမျိုးဟိုတရားဝင်တင်ကြားထားတဲ့တက္ကသိုလ်မှာတင်ရတယ်ရောကောလိပ်မှာတင်ရတယ်ဆိုတာမျိုးကလည်းမရှိသေးဘူးပေါ့နော်နိုင်ငံတကာမှာတော့ဒါကအသစ်ဖြစ်တယ်ဆိုတော့ဟိုဒီလုပ်ငန်းအတွေ့အကြုံပေါ်အခြေခံပြီးတော့သူတို့ဒီလုပ်ငန်းတွင်လည်းဝင်လို့အဆင်ပြေအောင်တင်ပေးတဲ့တင်တဲ့မျိုးရှိပါတယ်ဒီကော online ကိုသုံးပြီးတော့ကျွန်မီဒီယာကိုသုံးပြီးတော့မှဒီ internet ကိုသုံးပြီးတော့မှဈေးကွက်ချက်တင်တာအရင်တော့လည်းပုံစံမျိုးကြော်ညာကြလို့ပေါ့တယ်ဘယ်လိုများဝင်ဆောင်မှုပိုင်းနေရဘယ်လိုများကွာခြားမှုရှိပါလဲခင်ဗျအကျိုးသက်မှုဘယ်လိုများရှိလဲကြော်ညာကြတော့တိုက်ရိုက်ဖြစ်တာပေါ့နော်ဥပမာ TV ကြော်ညာရဲဆိုဒီပစ္စည်းကကောင်းတယ်ဝယ်ဆိုရက် message မျိုးတိုက်ရိုက်ပေးတာပေါ့ billboard ဆိုလို့ရှိရင်လည်းဒီပစ္စည်းမြန်မာပြည်ရောက်နေပြီဒီအမှတ်တံဆိပ်မြန်မာပြည်ရှိနေပြီဆိုတဲ့ဟာမျိုးတိုက်ရိုက်ပေးတာပေါ့ social media ကြတော့တလန်းနဲ့မသွားတော့ဥပမာ billboard ကိုမြင်လိုက်တယ်ဆိုလို့ရှိရင်လူက billboard ကိုမြင်လိုက်တာပဲရှိတယ်ဒီ billboard မှာပြောထားတဲ့စာကိုဘာထင်တယ်ဘယ်လိုသဘောကျတယ်သဘောမကျဘူးဆိုတော့သူ့မှာပြန်ပြောခွင့်မရှိဘူးပြောရင်လည်းတငယ်ချင်းကိုပြောရပဲရှိမယ်ဒီအမှတ်တံဆိပ်စီပြန်မရောက်ဘူးပေါ့ဒီ social media လူမှုကွန်ရက်တဲ့ internet တွေမှာကြတော့သူအပြန်အလှန်သဘောရှိတယ်တခုခုတင်လိုက်တယ်ဆိုလို့ရှိရင်အသုံးပြုတဲ့သူသုံးဆွဲတဲ့သူဘက်ကချက်ချင်းပြန်ပြီးတော့ကောင်းတယ်မကောင်းဘူးကြိုက်တယ်မကြိုက်ဘူးဆိုတော့ဟိုအကျိုးရောအပြစ်ရောရှိရပေါ့နော်အကျိုးကကျတော့ကိုယ့်ဟာကိုမြင်မြန်ပြန်တယ်လူတွေဘယ်လိုသဘောထားလဲဆိုတော့အချက်ချင်းသိရတယ်အပြစ်ကကျတော့မကောင်းဆိုလို့ရှိရင်လည်းမကောင်းတဲ့တဲ့ရင်ပြတ်မှုလွယ်တာပေါ့အဲ့တော့အဲ့အဲ့ဒီဟာတွေကိုနည်းနည်းစီမံရတာအချင်းအကွာသွားတယ်ရှင်ဒီမြန်မာနိုင်ငံစီးပွားရေးလုပ်ငန်းတိုးတက်မှုရောနောက်လာမယ့်နှစ်အနေနဲ့ဒီမှာဘယ်လိုအခြေအနေရှိနေမလဲ digital ဝန်ဆောင်မှုလုပ်ငန်းအောင်ဘယ်လိုများတိုးတက်နိုင်မလဲလားလာရမှာရှိလေခင်ဗျ digital နဲ့ပတ်သက်တဲ့ပုံစံကတော့ဘာဖြစ်လာနိုင်လဲဆိုအခုချိန်မှာမြန်မာပြည်ကလူတွေအကုန်လုံးက Facebook မှာပဲရှိတယ်ဟိုဘာလို့လို့ Facebook မှာပဲလုပ်တယ်ပေါ့နော်ဟိုလွှတ်တော်မှန်အစားဟိုအောက်ခြေအထိဘယ်သူမှမဆိုအကုန်လုံးက Facebook မှာရှိတော့အရာရာဒီမှာပဲဖြစ်နေတယ်အဲ့ဒါနည်းနည်းတော့အမှန်တကယ်တော့အန်ရကြီးတယ်ပေါ့နော်အန်ရကြီးဆိုတော့လူတွေက website တောင်မသွားတော့ဥပမာတရင် website တွေကဟို LinkedIn ပေးတယ်ဆိုရင်တော့အကုန်အောက်မှာ page လုပ်ပေးတယ်လေအဲ့ဒါသူတို့လည်းအပြစ်တင်လို့ရမှာမြန်မာပြည်မှာ internet တွေကဈေးကြီးသေးတယ်တခြားနိုင်ငံတွေရှင်နေရလဲနေသေးတယ်အဲ့တော့အချိန်ကုန်ခံငွေကြေးအကုန်ခံပြီးတော့သူတို့က Facebook အပြင်မထွက်တော့ဘူးအဲ့တော့ internet တွေဒီထက်ဈေးပေါ်လာမယ်
နှုံးနေလဲဒီထက်မြန်လာမယ်ဆိုရင်တော့ Facebook ကနေထွက်နိုင်တဲ့အခွင့်အလမ်းရှိမယ်ပေါ့နော်အဲ့လိုမျိုးဆိုရင်တော့တခြားဒီ website တို့တခြားနည်းပညာတို့သုံးပြီးတော့ဒီဈေးကွက်ချက်ထွင်ရင်းနည်းလမ်းတွေပို့ပြီးတော့လုပ်လို့ရမယ်ပေါ့အခုပြကြပေးရမယ်ချမ်းမြစ်ခံကို RFA ကျေးဇူးတင်ပါတယ်ဟုတ်ကဲ့ RFA ကိုလည်းကျေးဇူးတင်ပါတယ်ဟဲ့လား